လာညနေခင်းဖြစ်ကြပါစီခင်ဗျာအော်တိုဘာလ5ရက်နေ့အတွက် The Nation Voice သတင်းဌာနရဲ့ညနေခင်းသတင်းတွေကိုကျွန်တော်ကိုထက်နေတူကျွန်တော်ဆော့ဖို့ခွားတို့ကတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်ဒီနေ့တင်ဆက်ပေးမယ့်သတင်းကောင်းစဉ်အချို့ကတော့ပခုတ်ကူနယ်အနောက်ဖုံးကန့်ရွာမှာတက်ဆွဲထားတဲ့စစ်အုပ်စုကို PPDF နဲ့မဟာမိတ်အဖွဲ့တွေပူးပေါင်းတိုက်ခိုက်ခဲ့တဲ့သတင်းရခိုင်နယ်ပလတ်ဝဒေသတွေမှာစစ်ဘေးရှောင်8000ကျော်ရှိလာပြီလို့အေးအေးအသိပေးလိုက်တဲ့သတင်းနဲ့မုံရွာမင်းတောက်စက်ကန်းကနေဆန်တက်လာတဲ့73စီးပါစစ်ကောင်စီရဲရင်အုပ်စုကိုတော်လိုင်းအဖွဲ့တွေကတိုက်ခိုက်ခဲ့တဲ့သတင်းတွေကိုနားဆင်ကြမှာပဲဖြစ်ပါတယ်ခင်ဗျာပထမဆုံးသတင်းကိုတော့ကျွန်တော်ကိုထက်ကပြောပြပေးမှာဖြစ်ပါတယ်မကွေးတိုင်းပခုတ်ကူနယ်အနောက်ဖုံးကန့်ရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကိုမနေ့ကအောက်တိုဘာလ4ရက်ညနေ4နာရီလောက်မှာမဟာမိတ်ညီညောင်တွေနဲ့အတူပူးပေါင်းတိုက်ခိုက်ခဲ့တယ်လို့ပခုတ်ကူပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PPDF ကဒီကနေ့ထုတ်ပြန်ပါတယ်တာဝဲပြည့်လက်နက်ကြီးတွေနဲ့ဖိအားပေးတိုက်ခိုက်ခဲ့တာဖြစ်ပြီးစစ်ကောင်စီဘက်ကတည်ဆုံထိခိုက်မှုကိုတော့အတိမပြုတ်နိုင်သေးဘူးလို့ဆိုပါတယ်တိုက်ခိုက်ပြီးတဲ့နောက်တော်လိုင်းရဲ့အဖွဲ့တွေအထီးကမ်းမရှိအောင်မြင်စွာဆုတ်ခွာနိုင်ခဲ့တယ်လို့ထုတ်ပြန်ထားပါတယ်ခင်ဗျာရခိုင်နဲ့ပလတ်ဝဒေသတွေမှာစစ်ဘေးရှောင်ပြည်သူ8000ကျော်ရှိလာကြောင်းရခိုင်တပ်တော် AA ကထုတ်ပြန်ပါတယ်ချင်းပြည်နယ်ပလတ်ဝါနဲ့ရခိုင်ပြည်နယ်မြောက်ဦးဘူးတီတောင်ကြောက်တော်မောင်တော်ပောက်တော်အမ်မင်းပြစစ်တွေမြေပုံပုံနာကျွန်းစတဲ့မြို့နယ်တွေကအိမ်ဆောင်စု2000ကျော်ကပြည်သူ8000ကျော်စစ်ဆောင်နေရတာဖြစ်ပြီးအဲ့ဒီထဲမှာမွေးကင်းစကလေးငယ်2000ကျော်ပါဝင်တယ်လို့လည်းအသိပေးထားပါဗျ။စစ်ကောင်စီအနေနဲ့စစ်ဆောင်တွေကိုကူညီကယ်ဆယ်မှုမပြုတဲ့အပြင်ဒေသအတွင်းစားနပ်ရိက္ခာအကူအညီနဲ့လမ်းမဆက်သွယ်ရေးတွေကိုပါဖျက်တောက်ပိတ်ဆို့ထားကစစ်ဘေးရှောင်တွေကိုနေရပြန်ခိုင်းတာတွေရှိနေတယ်လို့ရခိုင်ဒေသခံတွေကသိရပါဗျခင်ဗျာ။နေနာဤတိုင်းပလောမြုံနယ်ဆက်တော်ရွာကနေကတဲ့ရွာဘက်ကိုအင်အား40ခန့်နဲ့စစ်ကူပေးဖို့တက်လာတဲ့စစ်ကောင်စီစစ်ကြောင်းကိုမိုင်းဆွဲတိုက်ခိုက်ခဲ့တယ်လို့ကရင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပလောကဒီကနေ့မှသတင်းထုတ်ပြန်ပါတယ်။အော်တိုဘာလ3ရက်ညနေ6နာရီကျော်လောက်ကဆက်တော်ရွာကနေတက်လာတဲ့စစ်ကောင်စီစစ်ကြောင်းဟာကားပေါ်ကနေလမ်းစင်းလျှောက်လာစဉ်မှာမဟာမိတ်အဖွဲ့တွေကမိုင်းဆွဲတိုက်ခိုက်ခဲ့တာဖြစ်ပါတယ်။မိုင်းဆွဲတိုက်ခိုက်မှုဖြစ်စဉ်အတွင်းမှာစစ်ကားတစ်စီးထိခိုက်ပျက်စီးမှုရှိခဲ့ပြီးစစ်ကောင်စီတပ်သား9ဦးအထိသေဆုံးက10ဦးခန့်ဒဏ်ရာရရှိခဲ့ကြောင်းနဲ့မဟာမိတ်အဖွဲ့တွေဘက်ကအထူးကဲမရှိခဲ့ဘူးလို့ပလော KPDF ရဲ့တာဝန်ရှိသူတဦးက The Nation Voice ကိုပြောပါတယ်ခင်ဗျာ နောက်ထပ်သတင်းတစ်ပုဒ်ကတော့တနင်္လာရီတိုင်းဒဝဲခရိုင်အတွင်းကဒဝဲမျက်ရှင်မော်ကားလမ်းမကြီးကိုဒီကနေ့အောက်တိုဘာ5ရက်ကစပြီးည7နာရီကနေမနက်3နာရီအတွင်းရက်အကန့်အသတ်မရှိအသုံးမပြုကြဖို့ထဝယ်ပကပကသတင်းထုတ်ပြန်လိုက်ပါတယ်တဝဲမျက်ရှင်မော်ကားလမ်းမကြီးပေါ်နေကင်းဘတ်တော်လာနေကြသူတွေအနေနဲ့လဲကားမှန်ချမောင်းပေးတာအရှိန်လျှော့မောင်းပေးတာတင်ဆောင်လာတဲ့ပစ္စည်းတွေကိုအဝေးကမြင်နိုင်အောင်စီမံပေးတာတွေလုပ်ဆောင်ပေးကြဖို့တဝဲပကဖခမေတ္တာရက်ခံထားပါတယ်ဒါအပြင်စစ်ကောင်စီတောက်တိုင်ရင်တွေနဲ့ကမ္မလိုက်ကြဖို့ကိုလည်းထပ်ပြီးအသိပေးထားပါတယ်ခင်ဗျာနောက်ဆုံးပြောပြပေးမယ့်သတင်းကတော့စကိုင်းတိုင်းမုံရမင်းတောင်စိတ်ကန်းကနေစံတက်လာတဲ့ဖလက်ခွန်ရေရင်အမြတ်မတော်ရင်စစ်တမော73စီးပါတဲ့စစ်ကောင်စီရေရင်အုပ်စုကိုမနေ့ကမုံလွဲတနာကြီးအချိန်မှာတော်လိုင်းအဖွဲ့တွေနဲ့အတူကြားပြတ်တိုက်ခိုက်ခဲ့တယ်လို့မုံရွာနိုင်ကင်း PDF ကသတင်းထုတ်ပြန်ပါတယ်။လက်နက်ကြီးလက်နက်ငယ်တွေနဲ့စောင့်ကြိုတိုက်ခိုက်ခဲ့တာဖြစ်ပြီးတိုက်ပွဲကြာချိန်2နာရီအထိရှိခဲ့တယ်လို့ဆိုပါတယ်။တိုက်ပွဲအတွင်တော်လိုင်းအဖွဲ့တွေဘက်ကအထိကဲမရှိပြန်လည်ဆုတ်ခွာလာနိုင်ခဲ့ပြီးစစ်ကောင်စီဘက်ကတည်ဆုံထိခိုက်မှုကိုတော့မသိရသေးဘူးလို့ဆိုပါတယ်။လက်ရှိတော်လိုင်းအဖွဲ့တွေဟာစကိုင်းတိုင်းအတွင်းစစ်ကောင်စီကိုထိုးစစ်ဆင်တိုက်ခိုက်နေတဲ့အတွက်အရေးပေါ်လက်နက်ခဲယမ်းတွေလိုအပ်နေတယ်လို့လည်းမုံရွာနိုင်ကင်း PDF ကအတည်ပြုထားပါတယ်ခင်ဗျာ။နားဆင်ပြခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်။ The Nation Voice ဟာနေ့စဉ်သတင်းနဲ့သတင်းဆောင်ပါတွေပြင်သတင်းစုစည်းချက် Podcast တွေကိုလည်းတင်ဆက်ပေးနေရမှုဝင်ရောက်ဖတ်ရှုနားဆင်အားပေးနိုင်ကြပါတယ်ခင်ဗျာ။